အားလုံးမင်္ဂလာပါမြန်မာဆယ်လီဗတ်စတန်နေပြန်လဲကြိုဆိုပါရယ်ဒီခေတ်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့တနေရာစီခွဲပြီးအနေဝင်းနေရပြီမယ်အချစ်မပေါ်ပြီးမဖောက်ပြန်တဲ့အိမ်တော်တစ်ခုဖြစ်စေဖို့ဘာတွေလုပ်ရမလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရယ်ခုခေတ်ခါမှာအိမ်တော်ပြုတ်ပြီးလဲမိန်းကလေးတွေကပါအလွတ်လုံနေကြရတာမို့ခွဲနေရတဲ့အိမ်တော်တွေတော်များလာပါရယ်အိမ်တော်ပြုတ်ပြီးရင်အတူတူနေတာကတော့အကောင်းဆုံးဆိုပေမဲ့လဲမလွဲတာမရှောင်တာတဲ့အခြေအနေတွေမျိုးမှာခွဲနေရတဲ့အခါတယောက်နဲ့တယောက်တွေးအေးမသွားစေဖို့လိုပါရယ်အဲဒါကြောင့်အနေဝင်းနေလဲအချစ်တွေမအေးသွားစေဖို့ဘယ်လိုအချစ်တွေလုပ်ရမလဲဆိုတာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်1မကြာခဏဖုန်းပြောပေးပါ။အိမ်အောင်သက်ကြာနေပြီဆိုရင်တော့မကြာခဏဖုန်းပြောပေးဖို့မမေ့ပါနဲ့။တနေ့တာကြုံတွေ့ရတဲ့အကြောင်းတွေပြောပြပါ။အခက်ခဲတွေရှိရင်လဲတယောက်နဲ့တယောက်အပြန်လှန်နားထောင်ပြီးကူညီဖြေရှင်းပေးပါ။နံပါတ်2ဗီဒီယိုကောလ်ပြောဖို့လဲမမေ့ပါနဲ့။ခုခေတ်မှာဗီဒီယိုကောလ်ပြောဖို့ဆိုတာကတော့အလွယ်လေးဖြစ်ပါတယ်။social media တွေအများများလာတာဒီလိုဝင်နေတဲ့စုံတွဲတွေအတွက်တော့ကောင်းခြင်းတစ်ခုပဲဖြစ်ပါတယ်။အပြင်မှာမဟုတ်ပေမဲ့လည်းတယောက်မျက်နှာတယောက်မြင်နိုင်တဲ့အတွက်အလွမ်းပြေစေမှာပါ။နံပါတ်3အရေးကြီးတဲ့နေ့တွေကိုတတိယလက်ဆောင်လေးတွေပို့ပေးပါ။အရေးကြီးတဲ့မွေးနေ့တို့နှစ်ပတ်လည်နေ့တို့ကိုတော့နီနီဝေဝေမနှမိတ်သင့်ပါဘူး။အနေဝင်နေရင်တော့ပို့ပြီးတတိယနဲ့လက်ဆောင်လေးတွေပို့ပေးသင့်ပါတယ်။အဲဒါမှလူချင်းဝင်နေပေမဲ့နှလုံးသားချင်းနီးနေမှာဖြစ်ပါတယ်။နံပါတ်4တယောက်ပေါ်တယောက်ယုံကြည်မှုထားပါအနေဝေးတဲ့အခါစိတ်မချဖြစ်ပြီးတဝန်တူတာတွေအယုံကြည်ကင်းမဲ့တာတွေဖြစ်တာဟာနှစ်ယောက်လုံးအတွက်အဆင်မပြေပါဘူးမယုံကြည်တဲ့အခါတစ်ဖက်သားအတွက်ဂုံတိတ်ခါထိခိုက်နိုင်တာမို့အလွန်အကျွံစိတ်မချဖြစ်ခြင်းတွေကိုရှောင်ကြဉ်ဖို့အရေးကြီးပါတယ်နံပါတ်5အနာဂတ်စီစဉ်တွေမကြာခဏပြောပြပါအလားရဲ့နှစ်ယောက်သားတွေ့ဖို့အချိန်တွေပေးလာတဲ့အခါဘယ်နေရာတွေသွားမယ်ဘာတွေလုပ်ကြမယ်ဆိုတာမျိုးကိုမကြာခဏပြောပေးပါအချိန်ရတိုင်းလဲနောက်အတူတူအချိန်ဖြုံးပေးပါအဲ့ဒါမှအနေဝေးလဲတွေးမအေးမဲ့အိမ်တော်တစ်ခုဖြစ်လာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်